ညာဆိုင်နိုင်တတာခံတွင်ညောင်နေပင်တက်စိတ်တစ်ခုရောက်လာသည်ဖြစ်ပြပုံအလုံးစုံမင်းမြတ်ပြီးမှအဖွဲနှင့်ပါလာတော့စေတသားဤကုသမှုအပြင်ကျမ်းမာဤတော်တော်မြေကောင်းသူမှုမကြမီတရိပ်ပြန်ရလာ၏ကြောက်တဲ့ရေကိုကျန်လာတော့ရောက်ပြီလားအေးကြီးရောပါလားဟိုသိစကားကစပြောလေရာဒဲနီယန်တို့အဖွဲတပ်ပြင်းချ၍ပြုံးနိုင်ကြလေတော့သည်စိတ်ချနေတော့အေးကြီးတို့နာကပ်ပြီးကွဲတော်မှုနားဟုတော်တာ ခုနေကောင်းကောင်းကြားမှာမဟုတ်သေးဘူးဒီတနတ်တင်တာခံမသွားရင်ထုံးပြန်ကောင်းဟာတင်ကတက်သားလို့ဖွာထွက်သွားမှသိကြတယ်ကန်ကြီးပြီလို့ကွာဒန်နီယယ်ကပြုံးရွှေ့မှတ်ချက်ပြုတ်တယ်တောသူမိုးစကားမကြွယ်လာတော့အေးချီကတို့တို့တိတိပြန်ပြောတယ်မသွားပါနဲ့ဆိုတာကိုတားမရဘူးတော်ပါသေးရဲ့တမအိမ်မြဝံများကတော့ဖုံးဖိမရလာအောင်စိုးရင်စိတ်ပေါ်လွင်နေတယ် ကိုကျန်လာရေခမရလူတွေတက်ဖြောက်လိုက်တော့ကင်းကိုကြောက်ထုတ်ကပဲယူလိုက်တော့မယ်မနဲ့ဆော့ဆော့လှဲကင်းထွက်မယ်ထုံးမြန်နားပါစေခုတော့ခမရပဲဥဆောင်လိုက်ပြီတော့ခေါင်းဆောင်လာတော့ပိုလေးကပြောဤစာချင်ကတော့ကင်းကိုစနစ်တကျစီစဉ်လိုက်ပါဟုတ်တဆက်သေးပြောလိုက်လေသည်ကောင်းတော့ကောင်းဤအကြီးမက်ခွေးနဲ့အေးချီတို့နှစ်ယောက်ပြစ်တော့ပြစ်တော့ပြောနေသည်ကိုထုံးမြန်တရလုံးမကြနားတွေဦးနေသည်ပြောစရာရှိသည
ပေါက်ခေါပေါင်းတဲ့တဝိုက်ကမဖြတ်ဝင်ကြတော့ကြေအေအာရီမြစ်ကိုစုံစင်းကဇီးကုန်းတဲ့တဝိုက်ကဖြတ်ကြသည်ဒန်နီယန်တို့ဤတရင်တရားတက်ဖွဲ့ကြီးလဲပေါင်းတယ်မြို့တို့ပြန်ဆုတ်ခွာသွားကြလေပြီမဟာမိတ်တက်ဖွဲ့ဤစီစဉ်မှုအရာတိုင်းတက်မင်းလာစီတို့တက်မကြီးသည်လဲဇီးကုန်းတဲ့ပေါင်းပင်ဒေသတွေပြောင်းရွှေ့ရုံထိုင်ကဂျပန်တို့နဲ့ဆက်လက်တိုက်ခိုက်နေကြသည်ပေါင်းပင်မှတစ်ဆင့်ရိုးမကိုဖျက်ဝင်ကြသည်နက်ဒလင်းနဲ့ထိဆက်နေသောဒေသတို့၌အပြင်းအထန်တိုက်ပွဲဖြစ်ကြသည်သူတို့ပြန်မဆုံးမီထုံးမြိုင်တို့အဖွဲ့ကိုအထူးမှားကြသွားခဲ့သည်ထုံးမြိုင်တို့အဖွဲ့တွေမှတ်ထားဖို့ကနေမြေအေးချက်မှုဆိုတာသူတို့လက်နဲ့ချရင်တော့မအေးချမ်းသေးဘူးမင်းတို့နေမြေလဲအခုထိစိတ်မချရသေးဘူးအကျဉ်းအကျံတွေတစ်နယ်လုံးပြက်နေတာအများကြီးရှိသေးတယ်အစ်စ်မရေပါနဲ့တယောက်တည်းမလှရှားပါနဲ့တည်င်းကိုအမြင်နာဆွင့်ပါပြင်ကြီးတိန်ကုန်းငရှင်ကွင်းတပုတ်ဂျိုကုန်းစတာတွေနဲ့စက်သားမပြတ်အောင်စီမံထားပါညောင်လေးပင်အထိတည်င်းကွင်းဆက်ကိုယူပါတယောက်စနှစ်ယောက်စရင်ဆိုင်ရရင်တောင်မပေါ့နဲ့ဒီကောင်တွေကမထုဆက်ခင်းနေကြပြီကိလှက်ရင်လဲရွာကိုအရင်လုံးကြုံအောင်စီမံတည်င်းတွေအရညရပင်ကြောတဝိုက်မှာဒီကောင်တွေကြံနေသေးတယ်ရိတ်ခါလုံရင်သူတို့ကရွာနာကမှာပဲမြို့မှာတော့ဘိုးကြီးနဲ့တပ်ဖွဲ့တစ်ဖွဲ့ကြံနေလိုက်မယ်မိုးတွေလည်းရွာနေပြီဆိုတော့အထူးသတိဝရိယထားနေကြပါမထွက်ခွာမီဘိုးကြီးကတဖွားဖွားမှာခဲ့တယ်ထိုနေ့က20ရက်5လ1945ခုနှစ်ဖြစ်လေသည်ထုံးမြိုင်တို့တနေ့လုံးစိတ်အားငယ်စွာကြံခဲ့ရလေသည်စစ်တပ်ကြီးရှီမန်းတိကျ၍ဂျပန်တို့အနာသိမ့်မကတ်ခဲ့စစ်တပ်မရှိလျင်တော့ကတ်များလာလိမ့်မလားငါတို့ပဲအတိုက်ခံရမလားစသည်ဖြင့်စိုးရင်စိတ်တို့ဖြစ်ပေါ်နေကြ၏တော်လည်ရင်ကာလကလည်းမပြတ်သေးမိုးလှိုင်လှိုင်ရွာနေကြပြီမို့ကွင်းရှုံမြောင်တို့မှစပါစသည်တို့စိုက်ပျိုးဖို့ကလည်းရှိသေးသည်တချို့ရေပြည့်နေကြပြီခက်ကာလဤသားကောင်ကပြည်သူတို့သာဖြစ်ကြရာအထူးအကြက်တဲကာလကိုကြော်ဖြတ်နေကြရလေသည်ကံအားရော်စွာနတ်တလင်းနဲ့ဇီးကောင်းနယ်များတွင်ရွာလုံးကျွတ်ပြက်စီမီလာတိုက်ပွဲဖြစ်၍ထွက်ပြေးကြရပြေးလွှာရင်းဂျပန်တပ်နှင့်တိုး၍တေးကြရသတင်းများဆောင်လာတော့လဲရွှေလေးနယ်ကံကောင်းသွားသည်မှာဂျပန်တို့ကဇီးကောင်းကျွတ်ပင်ကမင်းလှတာယာရီနယ်တို့မှဖြတ်ကြသည်မှာပုံများလာသောကြောင့်ဖြစ်သည်ဒန်နီယယ်တို့တပ်မှလဲဇီးကောင်းမှပြောင်းရွှေ့သွားရနောက်ထပ်ပါသတင်းမှမကြားရတော့ကြညောင်နေပင်တောင်ခမတက်ပုတ်တိန်ကုံပြင်ကြီးငပ်ပေါ်စသဖြင့်ပြည်သူစင်များချိတ်ဆက်ထားသည်မို့ရွှေလေးအရှိအနောက်ထူးထူးခြားခြားတိုက်ပွဲမရှိတော့ပေဂျပန်များလည်းဘကိုးယုံမတောင်ပန်းနှင့်အရှိဘက်သို့ရောက်သွားကြလေရာတိုင်းတက်မင်းလှစီတို့တပ်ဖွဲ့ကြီးလည်းဘကိုးယုံမအရှိချမ်းမျိုးများဖြစ်သည့်ညောင်လေးပင်ထိုင်ဦးပဲနွယ်ကုံအုတ်တွဲဖြူတောင်ကိုစသည်တို့ဘက်သို့အစင်စင်ပြောင်းရွှေ့သွားကြလေသည်ဟဲ့ထုံးမြိုင်ဗျာအကြီးလေးလူသူလေးပါမရှိခိုက်ဒေါ်ခွေးမကထုံးမြိုင်ကိုလှမ်းခေါ်၏
Nino Kesaga, Jetti, Yati Pime, Dilozi Nilom, Pitabuli. Wama Winke, Mingla Sambo Lotaro. Tanoga Beloya Male, Ajili. Oh, Dikau no canny, Babby. Luzi Songyanet, Tang Yan Latabo Pionida, hey. Tom Yang and Zadwadi. Luzi Songyaga, Tom Mamma She, a pay a me machi. Amiga Doyado, a mule swim machine mate. A pin yiga machido. Doga muiti dagale, bakompa mabe sura didi. Benny lo benny mamadi. Dokwe maga a dumpy a sinti mo, sapiodi. The china zanago don't I mean bo, hey. Nishida nebe, lapwe zitimo. Tang ujinga, ni ali piayu. Sandy la machidabu. Tang baga nile lady lapwe bo. Nga ne no, nga tamine yume kango nga ka piante bini yare. Pyo ta pyo ya de, tom yang go, tu we tenge ya de mo, say te ro ma kang la. Na ya tong ya kan za re, pa kong pa ka zi de, ma taing pa ka zi de ro, da la za de. Si wa, chena, sang, sa zia a cho, a we a te, a tong a sang, sa di ro yu la za de. Jabe mya le me shi ja ro hu, tring ya de. ติดจินดาลีรุ่ยเลยติยาดิแม่ตันซีเตก็รอนกูก็ชินทุกหมดตุเอ็งมาในรุ่ยอยู่อาเซนเลยอ่ะน่าจะเปลี่ยนเอ๋ยยาวนายยาวยาดิจะเป็นสกุลยาก็พังป่วนลงรุ่ยจะมุ่งมั่นใช่อาชาตมุตเมซาดิยามังวิกาเลยชาบานียาตะเข้าตะเข้าอาจจะจะยาวยาลีดิเดี๋ยวนี้สก้าสามีจ้าดิทุ่มยาง้าคู่มาตรียาเลยวันวันเต้จีเนลเต้มาท้าตุเดียว จ้าอยู่ก็รอแล้วชีอยู่ไปอยู่ไม่ได้ถ้าก็เดียวจีเตยยายเลยจ้าเราอยู่ไม่ตัวชีเลยซีก็เปล่าอย่ามาเลยช่วงยังก็ไม่อีวันวันเต้จีเนี่ยจ้าอยู่ก็นักกุศลอย่างเงี้ยต้องอย่าไปไม่เปล่าเลยเส้นสวยเลยลูกจีเนี่ยเด็กแต่ท้องแต่ยายเนี่ยแต่ช่างแต่ท้องเนี่ยช่วยจะจ้าตาเตียงอาเซเตียงคนละสังอาเจ้าเข็ดจีเตยยังก็เปล่าเลยอาศัยเราอย่าไม่เท่เนี่ยไม่แก่ไม่น่าจะเข้าไรเงี้ย มันไม่เนี่ยงั้นมันอาจจะใช่อะก็ไม่ไหวตัวเลยแล้วเป็นอะไรเปล่าอะก็อาจจะอยากไปแก่แม่เลยจะน่ากูงั้นเป็นละมาอยู่ป่ะถ้ามันเป็นเนี่ยไม่คุ้มปลาละเป้งั้นไปแก่รอซาเตพี่ยังไหวปิวจ้าบินาเสียแต่เลยเปลี่ยนตัวเลยดิทุ่มยังก็ตัวยังไหวอารมณ์กูท้อคุยมาแทนอัตไอท้อคุยมากะอัตชุดบ่จ้าหนีลีรอดิท้อแค่อากาศก็ไม่ได้ยาดีมันเนี่ยละไม่ใช่เราชิลเลียนเป็นอัตลุล่องในตัวเข็มพี่ดิ